မင်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရစေ။ကျမကဇူလိုင်မျိုးပါ။ဒီတစ်ပတ်အတွက်ပထမဆုံးတင်ပြခြင်းတဲ့စာကတော့ Trigan Data တိုင်းလောက်ခံအမှတ်၈တက်ထိန်တက်ခွဲကရဲမေတဦး RFA ကိုပေးပို့လာတဲ့စာပါ။သူတို့တက်ထဲမှာအကျင့်ပြတ်ချစားပြီးကြီးနိုင်ငယ်ညင်းမတရားအနိုင်ကျင့်နေတဲ့အကြောင်းထုတ်လွှင့်ပေးပါဆိုပြီးတော့ပြောပြလာတာပါ။ပေးပို့တဲ့ဖုန်းနံပါတ်နဲ့နာမည်ကိုလျှို့ဝှက်ပေးထားဖို့ဒီစာပေးပို့သူရဲမေကတောင်းဆိုထားပါတယ်။သူပေးပို့ပြောပြလာတဲ့အကြောင်းကတော့သူတို့တက်ထဲမှာအနေကြတဲ့တက်ရေးပိုကြီးဆိုသူတို့ကတဒက်လုံးကိုချဲလဲနေလို့ပါတဲ့ဒီကျိုင်းတုံမျိုးအဝင်အထွက်ဂိတ်မှာအလဲကျစနစ်မဟုတ်ပဲနဲ့စစ်တီနှစ်ဦးကိုပဲနှစ်ပတ်အောင်ထားထားတယ်တက်ကိုပြန်မလာခိုင်းပဲအဲ့ဒီဂိတ်မှာပဲပတ်ဆံရတဲ့အလုံးမှန်သမျှလုတ်ခိုင်းထားပါတယ်တဲ့တက်ဆွဲတွေမှာတာဝန်ထမ်းဆောင်နေတဲ့စစ်တီတွေဆိုရင်လဲတလကိုကြက်3သိန်းမဖြစ်ဖြစ်အောင်ရှာကြံပြီးပေးသွင်းနေရပါတယ်တဲ့တက်သေးကခိုင်းလို့ကောင်းတဲ့ဒီအစင်ပြေတဲ့စစ်တီတချို့ကိုလည်းမကြာခဏဆိုသလိုကားမောင်ခိုလုတ်ခိုင်းနေတာတွေရှိပါတယ်တဲ့တက်ပိုင်မြေတအေကနီးပါးကိုလည်းကိုကျိုးအတွက်ရောင်းစားထားပြီးတော့တက်တွင်းကရေမီဝင်တန်းနှစ်ယောက်စာလစာကိုလည်းဝင်တန်းခတ်မထားဘဲနဲ့ပြည်သူဗန်တာငွေကိုထုတ်စားနေတာနှစ်ပေါင်နေပါပြီဒီအကြောင်းတွေအထက်လူကြီးသိအောင်ထုတ်လွှင့်ပေးပါကျေးဇူးတင်ပါတယ်ဆိုပြီးတော့ပေးပို့လာတာပါရှင်အခုဆက်လက်ပြီးဒဝဲဘက်ကပေးပို့လာတဲ့စာကိုတင်ပြပါမယ် RFA ရေကျွန်တော်ကဒဝဲခရိုင်လောင်းလုံမြို့နယ်ကပါဒီလောင်းလုံမြို့နယ်ကြောက်စင်ကျေးရွာအုပ်စုသဘောစိတ်ပြင်ကြီးကျေးရွာတွေမှာဖြစ်နေတဲ့အခြေအနေကိုပြောပြခြင်းလို့ပါအဲ့ဒီကျေးရွာအုပ်စုကအကြောင်းတွေမှာကျောင်းသားတွေကျောင်းမတက်ရတာလဲတော်တော်ကြာနေပါပြီကျောင်းအနီးကမွေးရစေးတွေရောင်းဝယ်သုံးဆွဲနေတဲ့သူတွေကဘယ်သူ့ကိုမှလူမထင်ကြတော့ပါဘူးအခုကပြင်ကြီးကျောင်းထဲမှာကျောင်းသုံးပစ္စည်းတွေနောက်ဒီကျောင်းခန်းထဲကပန်ကာတွေကအစခိုးယူနေကြလို့ဘာမှရစရာမရှိတော့ပါဘူးဗျာပြောပြန်ရင်လဲဘသူကိုအပ်ထားတာမို့လို့လဲဆိုပြီးတော့ရန်ရှာခံရပါတယ်တဲ့စာတင်ကျောင်းကိုဒီလိုလုပ်တာတကယ်ရင်နာရပါတယ်ဗျာကျေးဇူးပြုပြီးတော့ဒီအကြောင်း RFA ပေးစာပြန်စာကနေထုတ်လွှင့်ပေးပါလုံခြုံရေးအတွက်အကောင့်ကိုတော့မဖော်ပြပါနဲ့ဆိုပြီးတော့ပေးပို့ပြောပြလာတာပါရှင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေအမြင့်မတော်တာတွေကိုပြောချင်ရင် RFA ရဲ့ Viber နဲ့စင်တဲ့ဖုန်းနံပါတ်2392353428ကိုဆက်သွင်းနိုင်ပါလေ။အခုတစ်ခါတင်ပြကျင်တာကတော့ရေစကြိုဒေသခံတွေကြုံနေရတဲ့အခက်အခဲအကြောင်းရင်ဖွင့်လာတဲ့စာပါ။ RFA ခင်ဗျာကျွန်တော်ကရေစကြိုမြို့နယ်က RFA ရဲ့ပြည်သက်တအုပ်ပါ။ရေစကြိုမြို့နယ်မှာစစ်ကောင်စီခန့်ထားတဲ့ဒီမြို့နယ်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့နဲ့မြို့နယ်လဝကယုံကပြည်သူတွေစီကပတ်စံတွေမတရားရယူနေကြတဲ့အကြောင်းတော်ဝင်ရှိတဲ့စစ်ကောင်စီအကြီးအကဲတွေသိရှိအောင်တင်ပြပေးပါခင်ဗျာဆိုပြီးတော့ပေးပို့လာတာပါပြည်သူတွေမှာခရီးသွားရင်မှတ်ပုံတင်ကတက်တန်းကြော်နေတာတို့မပါတာတို့ဆိုရင်တချို့ဂိတ်တွေကပတ်စံ4000 5000အထိငွေညစ်ကြပါတယ်တဲ့ဒါကြောင့်မို့ရေစကြိုမြို့နယ်မှာမှတ်ပုံတင်လဲတဲ့သူတွေအစ်စ်လောက်ကြတဲ့သူတွေကမြို့နယ်စီမံရုံးရဲ့ထောက်ခံစာလောက်ကြရပါတယ်အဲ့ဒီထောက်ခံစာတရွက်ကိုအရင်ကတထောင်တောင်းတာပါအခုကျတော့တရွက်ကို9000အထိပေးကြရပါတယ်တဲ့မြို့နယ်လဝကယုံဆိုရင်လဲမှတ်ပုံတင်အစ်စ်လောက်တဲ့အခါ9000လောက်အထိပေးရင်နေချင်းပြီးလုတ်ပေးပါတယ်မပေးနိုင်တဲ့သူတွေကြတော့ဒီနှစ်ပတ်သုံးပတ်ကနေတစ်လလောက်အထိကြာအောင်အချိန်ဆွဲထားပါတယ်တဲ့ဒီလိုမျိုးခစ်ဆိုးစနစ်ဆိုးကိုအကြောင်းပြုပြီးတော့ပြည်သူတွေကိုနှီးအမျိုးမျိုးနဲ့နှိပ်စက်နေတဲ့ရေစကြိုမြို့နယ်ကမြို့နယ်စီမံနဲ့လဝကအကြောင်း RFA ပေးစာကန္တမှာဖော်ပြပေးစီလိုပါတယ်ခင်ဗျာဆိုပြီးတော့ပေးပို့လာတာပါပေးပို့သူရဲ့လုံခြုံရေးအရာနာမည်မဖော်ပြပဲတင်ပြလိုက်ရပါတယ်ရှင် RFA ကိုစာရေးပြီးပေးပို့ခြင်းနဲ့ဆိုရင်တော့ RFA Burmese ရဲ့ Facebook Messenger ကနေဖြစ်ဖြစ် rfa.burmese@gmail.com ကဖြစ်ဖြစ်ပေးပို့လို့ရပါတယ်ခင်ဗျာအခုဆက်ပြီးတော့လုံခြုံရေးအရာအမည်မဖော်လို့သူ RFA ပြည်သက်တူ Gmail ကနေတဆင့်ပေးပို့လာတဲ့စာကိုတင်ပြခြင်းပါတယ်စာထဲမှာတော့အခုလိုရေးထားပါတယ်မင်္ဂလာပါ RFA ပြည်သူသတင်းဌာနခင်ဗျာကျွန်တော်ကမန္တလေးက CDM ចောင်းသားတူပါကျွန်တော်တို့လျှက်စစ်မီးနဲ့ပတ်သက်ပြီးအခက်အခဲများစွာကြုံတွေ့နေပါတယ်ကျွန်တော်တို့ကမီတာ300ချွေတာတလောက်မီတာကကြတော့ပို့ပြီးတော့အတောင်းခံနေရပါတယ်တဲ့အရင်ကမီတာဖက်ရင်အိမ်ထဲကိုလာစစ်တယ်အခုကျတော့အိမ်အပြင်ကနေပဲမီတာလမ်းဖက်ပါတယ်မီတာကိုလည်းမတန်တဆတောင်းကြပါတယ်တဲ့လျှက်စစ်မီးအပြည့်အဝပေးလားဆိုတော့လည်းမပေးကြပါဘူးတရက်ကိုအနည်းဆုံး6နာရီအထက်ပြတ်ပါတယ်။4နာရီလား4နာရီပြတ်သဘောနဲ့ပါ။ဒီအကြောင်းနဲ့ပတ်သက်ပြီးတော့လာမယ့်ပေးစာပြန်စာအစီအစဉ်မှာကျွန်တော်စာကိုထည့်ပေးဖို့မြစ်တာရက်ခံပါတယ်ခင်ဗျာဆိုပြီးတော့ပေးပို့လာတာပါရှင်။ဒီတစ်ပတ် RFA ပေးစာပြန်စာအစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာပါရစေ။ RFA ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။
Now the Bamalay, RFA Pretty Dream Pinla Rigo, Count Note in Jabio Mamo, Samuel Shuzaba Ocean.